ပေါ်မိုင်းချင်း channel ကိုကြည့်ရှုအားပေးကြတဲ့ညီကိုများအားလုံးပဲမင်္ဂလာပါဒီနေ့ကတော့ဒါဒီနေ့19ရက်နေ့ရဲ့နောက်ဆုံးရအပြောင်းရွှေ့တဲ့အားကစားသတင်းတွေကိုတင်ဆက်ပေးမှာပါဆိုတော့ကျွန်တော်ပေါ်မိုင်းချင်းကနေပြီးတော့ဘောလုံးဗီဒီယိုတွေကိုတင်ဆက်မပေးရတာလဲအတော်တန်ကြာသွားပါပြီဘာလို့လဲဆိုတော့ညီကတို့အားလုံးသိတဲ့အတိုင်းပဲကျွန်တော်တို့နိုင်ငံတွင်းမှာဒါကတော့တခြားအရာတွေအာရုံရှုပ်လို့မရတဲ့ကျွန်တော်တို့ရဲ့ဒီပေါ်အခြေအနေမကောင်းတဲ့နိုင်ငံရေးကြီးဖြစ်နေတယ်ဆိုတော့ကျွန်တော်တို့ကလည်းမတင်တင်ဘူးထင်လို့ရနာထားတာပါဆိုတော့လက်ရှိမှာဒီပြည်ပြည်နဲ့ကြာလာပြီဖြစ်တယ်လို့ပြင်းပြင်းကြီးကျင်တဲ့ညီကိုတွေကလည်းရှိတယ်။ဒါဆို Messenger ပေါ့မှာလာပြီးတော့ဘောလုံးသတင်းတွေကိုပြန်လည်တင်ဆက်ပေးဖို့အတွက်တောင်းဆိုထားတဲ့အကူတွေလည်းညီကိုတွေလည်းရှိတာကြောင့်ကျွန်တော်ကအခုလိုမျိုးပြန်လည်တင်ဆက်ပေးရတာပါ။ကျွန်တော်တို့မှာတခြားနိုင်ငံနဲ့ပတ်သက်တဲ့အရေးကြီးတဲ့အရာတွေရှိတာကြောင့်အခုလိုမျိုးဘောလုံးသတင်းတွေကိုတော့ကျွန်တော်ကနေ့တိုင်းလည်းတင်ပြချင်မှတင်ပြမယ်။ပုံမှန်ဆိုလို့တင်ပြချင်မှလည်းတင်ပြမယ်။ဒါပေမဲ့နောက်ဆုံးရသတင်းလေးတွေကိုတော့ဒါပေါ့နော်။တပြေးပြေးချင်းနဲ့ဒါတင်ဆက်ပေးသွားဖို့ရည်ရွယ်ထားခဲ့တာကြောင့်အခုလိုမျိုးပြန်လည်တင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဒါတော့အခုလိုမျိုးပြန်လဲတင်ဆက်ပေးခြင်းကလည်းဒါတခြားတစ်ဖက်ကသာအာယူနေထွေပြသွားအောင်လုပ်ဖို့လည်းရည်ရွယ်တာမဟုတ်ပါဘူး။အကယ်၍အဲ့လိုမျိုးပေါ်တော့နိုင်ငံရေးနဲ့ပတ်သက်လို့တင်းနေပါတယ်အကုန်ကြည့်ပြင်းပြီဆိုမှအခုလိုမျိုးအားကစားဗီဒီယိုတွေကိုကြည့်ပြဖို့အတွက်ကျွန်တော်တောင်းဆိုပါတယ်။ဆိုတော့အရှိမဒီနေ့နောက်ဆုံးရရှိထားတဲ့အားကစားတင်းတွေကိုကြည့်ရမယ်ဆိုလို့ရှင် Football Insider ရဲ့ဖော်ပြချက်အရတော့ Wolverhampton တင်းတဲ့ Wolverhampton တင်းတို့က Lewis Brinder လို့ခေါ်တဲ့လူငယ်တိုက်စစ်ကစားမလေးဖြစ်သူကိုမြန်မာပြည်ပြောင်းရွှေ့နေတဲ့ဒီမှာခေါ်ယူဖို့ကြိုးပမ်းနေတယ်ဆိုပြီးတော့ဖော်ပြထားပါတယ်။အသက်19နှစ်အရွယ်သားရှိတဲ့ဒီ Bristol City တင်းရဲ့တိုက်စစ်ကစားမလေးဖြစ်သူဟာ Premier League ကလပ်အသင်းကြီးဂျာမန်တော်တော်လေးကိုရေဘဲစားနေတဲ့ကစားမလေးတစ်ယောက်ဖြစ်သလိုဥရောပရဲ့အလားအလာအရှိဆုံးကစားသမားတွေကတစ်ယောက်အဖြစ်သတ်မှတ်ခြင်းကိုခံထားခဲ့ရသူပါ။ဒီကစားမလေးကမကြာခင်မှာပဲမြန်မာပြည်ပြောင်းရွှေ့မှာကလပ်တင်းရဲ့စာချုပ်တင်ရန်ကုံဆုံးမှာဖြစ်သလို Bristol City တင်းဘက်ကစာချုပ်တင်ရန်ထပ်မံတူဝီချိုးဆိုကိုကန့်လန့်ထားမှုကိုလည်းကစားသမားဘက်ကဘာမှတုံ့ပြန်ထားခြင်းမရှိသေးတော့ပါ။ဒါကြောင့်လက်ရှိမှာနီးပြပြီးသူနူနိုဆန်တိုဦးဆောင်နေတဲ့ဥပန်တန်နဲ့ဝက်ဘရွန်တီတို့ဟာဆိုလို့ရှိရင်တော့ကလပ်တင်းရဲ့တိုက်စစ်ပိုင်းကိုအင်အားမြင့်တင်မှုတွေအသက်ရွယ်ငယ်ရွယ်ပြီးအလားအလာရှိတဲ့ဒီ Lewis Brinder လို့လူငယ်ကစားသမားလေးကိုခေါ်ယူဖို့ကြိုးပမ်းလာခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်လူရည်ပြောင်းရွှေ့နေရမတိုင်ခင်မှာပဲစတင်ကလန့်မှုတွေနဲ့ညီနိုင်ဆွေးနွေးမှုတွေပြုလုပ်သွားဖို့ရှိတယ်ဆိုပြီးတော့ Football Insider ရဲ့ဖော်ပြချက်ရသိရပါတယ်။ဆိုတော့ဒီခါတော့ဆက်လက်ကြည့်ရမယ်ဆိုလို့ရှင်တော့လက်ရှိမှာ Everton ရဲ့ Tower City ကတော့သူတို့ရဲ့တိုက်စစ်ကစားမပြသူ Moise Kean တွေပြောင်းရွှေ့ခြင်းအနည်းဆုံး Euro 160ခန့်တည်းအလိုရှိနေတယ်လို့ဖော်ပြထားပါတယ်။ဒီ Italy လူငယ်တိုက်စစ်ကစားမလေးဖြစ်သူဟာကျွန်တော်တို့အားလုံးသိလို့ပဲ Juve တက်မှာခြေစွမ်းပြသခဲ့လို့ Everton ကိုရောက်တဲ့အခါမှာအရန်ကိုယုံခံခဲ့ရတာပါ။အဲဒါကြောင့်ဒီပြပြသူ Carlo Ancelotti ရဲ့ဆုံးဖြတ်ချက်အပါအဝင်လက်ရှိမှာကစားမလေးဖြစ်သူက PSG ကိုတွားရောက်အငှားကစားနေရတာဖြစ်ပြီး PSG တင်မှာဆိုလို့ရှင်တော့လိုအပ်တဲ့ Twin ကိုတွေကိုအကောင်းမှုဆုံးသွင်းဖို့တွေဖြစ်အောင်ပြောင်းလဲပြီးတော့ခြေစွမ်းပြသထားသူလည်းဖြစ်ပါတယ်။ဒါကြောင့်လက်ရှိမှာ PSG ရဲ့နီးပြပြီးသူ Mauricio Pochettino ကကလပ်တင်းရဲ့တိုက်စင်မှာဒါဒီကစားမကိုရေရှည်အသုံးချခြင်းအကြောင်းအပိဓာခေါ်ယူဖို့အတွက်အရန်ကိုစိတ်ဝင်စားနေကြတာပါ။အီတလီကစားမလေးဖြစ်သူ Moise Kean ဟာဆိုလို့ရှိရင်တော့အခုလက်ရှိ၎င်းကစားနေရတဲ့ PSG တင်မှာပဲပျော်ရွှင်နေဆိုပြီးတော့ပြောဆိုထားမှုတွေရှိနေကြတာကြောင့် Everton ကတော့ຫນွေပြောင်းရွှေ့နေရမတိုင်ခင်မှာဒီကစားမလေးကိုအပိဓာရောင်းချဖို့ကြုံကြိုက်လာခဲ့ရတာပါ။ဆိုတော့လေလက်ရှိနေထားရရဆိုလို့ရှိရင်တော့ဒါEverton ရဲ့တာဝန်ရှိသူတွေဟာဒီကစားမလေးဖြစ်သူတွေအပြောင်းရွှေ့ကြီးကိုအနည်းဆုံး Euro 160ခန့်တိရရှိမှသာအပြည့်အဝရောင်းချသွားမှာဖြစ်တယ်လို့ဆိုထားခဲ့တာကြောင့်ပြည်ကြီးတင်တော့အနည်းငယ်အခက်တွေ့နေရတာလည်းဖြစ်ပါတယ်။ကစားမလေးကိုယ်တိုင်ကလက်ရှိကလပ်တင်မှာပျော်ရွှင်နေတယ်လို့ပရီးမီးယားလိဂ်ကိုပြန်လည်သွားရောက်ကစားဖို့လည်းဆန္ဒအပြင်းပြနေသေးတာကြောင့်သူကိုယ်တိုင်ဘုကဘာမှဆုံးဖြတ်ချက်မချရသေးတာဖြစ်ပြီးလက်ရှိမှာပြည်ကြီးတင်ရဲ့ဘက်ကလည်းတရားဝင်ကန့်လန့်ထားမှုတွေမရှိသေးတာကြောင့်အခြေအနေတွေကတော့ဆောင်းဆန်းရပွဲရှိနေတာဖြစ်တယ်လို့ပြောဆိုထားတာပါ။Fabrizio Romano ရဲ့ပေါ်ပြချက်ကြတော့ PSG တင်းရဲ့တာဝန်ရှိသူတွေကပေါင်တန်40ခန့်သာကစားမအတွက်အသုံးပြုဖို့ရှိနေတာဖြစ်ပြီးလက်ရှိကစားမဖြစ်သူတွေကပြောင်းရွှေ့ပြီးတော့ Everton ကအနည်းဆုံး Euro 160ခန့်တိလိုအပ်နေတာလည်းဖြစ်ပါတယ်။ဆိုတော့နောက်တစ်ခုကိုဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့ Real Madrid အတင်းရဲ့တာဝန်ရှိသူတွေကလက်ရှိမှာတိုက်စစ်ကစားမဖြစ်သူ Mbappe ကိုမဖြစ်မနေခေါ်ယူဖို့အတွက်ကြိုးပမ်းသွားမှာဖြစ်တယ်ဆိုပြီးတော့ Marca ကပေါ်ပြထားပါတယ်။ PSG တင်းနဲ့တူ2022ခုနှစ်မှာစာချုပ်တရံကုံဆုံးမဲ့အမ်ဘာပီယာဆိုလို့ရှိရင်တော့လက်တလုံးမှာခြေသွင်းနေပုံမူပြီးတော့ကောင်းမွန်တောက်ပနေတဲ့ကစားမတယောက်ဖြစ်တယ်လို့ PSG နဲ့လည်းစာချုပ်တရံထက်မှန်တူပြီးချိုးဆိုဖို့အတွက်နီးစပ်နေတဲ့ကစားမတယောက်ဖြစ်တယ်ဆိုပြီးတော့ဖော်ပြထားခြင်းတွေရှိနေပါတယ်။ဒါကြောင့်လက်ရှိမှာဆိုလို့ Real Madrid တင်းရဲ့တာဝန်ရှိသူတွေက2022ခုနှစ်နွေရာသီပြောင်းရွှေ့မှာတဲ့ကစားမကိုအပြီးသက်ခေါ်ယူနိုင်ဖို့အတွက်ကြိုးပမ်းလာမှာဖြစ်ပြီးအနည်းဆုံးကစားမအတွက်ပေါင်တန်180တိအသုံးပြုမှရရှိနိုင်တဲ့အခြေအနေကိုဖြစ်နေတယ်ဆိုပြီးတော့ Marca ကဖော်ပြထားတာပါ။ကစားမကိုယ်တိုင်ကတော့လက်ရှိမှာဘာမှပြောဆိုထားခြင်းမရှိဘူးဆိုပေမဲ့ပ
ပြီးခဲ့တဲ့နေ့ကရှင်မဲ့ကစားကြတဲ့ချန်ပီယံလိဂ်ပွဲစဉ်ပြီးဘာစီလိုနာကိုဝေးကွပ်မှာ၄ဂိုးတကိုးနဲ့နိုင်ရရှိပြီးတော့ဟက်ထရစ်သွင်းယူနိုင်ခဲ့တဲ့ပွဲစဉ်အပြီးမှာဥရောပရဲ့ကလပ်အသင်းနဲ့အများစုကအာရုံပိုးပြီးတော့စိုက်လာခဲ့ကြတာလည်းဖြစ်ပါတယ်။ဒါကြောင့်လက်ရှိမှာဆိုလို့ကျွန်တော်လီဗာပူးပါဝင်တခြားကလပ်အသင်းတွေကလည်းငွေကြေး၃ဆွဲပြီးတော့ခေါ်ယူဖို့ကြံရွ
ပြီးတော့လက်ရှိမှာတိုက်စစ်ကစားမှာပြီသူဂရိဟာဆိုလို့ရှင်เนาะကလတ်တီမှာဆက်လက်ရှိလူနေခဲ့ပြီမဲ့လက်စတာရဲ့ဘက်ကနေပြီးတော့၎င်းကိုစာချုပ်တက်တန်ထပ်မံတို့ပြီးတော့ချုပ်ဆိုနိုင်မှုတွေကကန်းလန်းခဲ့တာတွေမရှိခဲ့ဘူးလို့ဖွင့်ဆိုသွားပါတယ်ပြီးခဲ့တဲ့ဇန်နဝါရီပြောင်းရွှေ့ကမှဒီပါဦးဇင်းကိုပြောင်းရွှေ့သွားနိုင်ခဲ့တဲ့ကစားမှာပြီသူဂရိဟာဆိုလို့ရှင်เนาะဒီပြပြီသ
ပြီးတော့ဒီမဲ့လုံးဝကိုသူ့ကိုစာချုပ်တဲ့ကလန်းငယ်ချင်းမရှိခဲ့တာကြောင့်အသင်ပြောင်းရွှေ့ခဲ့ရတာဖြစ်တယ်လို့ဆိုသွားခဲ့တာပါသို့တော်လည်းအခုလက်ရှိ၎င်းရောက်ရှိနေတဲ့လီဘောက်ကစင်မှာလည်းကလပ်တင်းရဲ့အသင်းပေါ်တွေကအများကြီးကူညီပေးခဲ့ကြတာဖြစ်တယ်လို့ပုံမှန်ပေါ်ထွက်ခွင့်တော်လည်းမျှော်လင့်နေခဲ့တာကြောင့်ကစားမပြေသူကလီဘောက်ကစင်မှာလည်းပျော်ရွှင်ကြောင်းဆိုသွားခဲ့ပါတယ
ခဲ့ပါတယ်။ဇာမပီတူဟာဆိုလို့ရှိရင်တော့ပြီးခဲ့တဲ့ဇန်နဝါရီပြောင်းရွှေ့ကလေးကဘာစီလိုနာတင်းကခေါ်ယူနိုင်မှုအတွက်အရန်ကိုသတင်းတွေထွက်ပေါ်ခဲ့တာဖြစ်လို့ဇာမကိုယ်တိုင်ကလည်းကလပ်တင်းပြောင်းရွှေ့ဖို့အတွက်သတင်းတွေအများကြီးထွက်ပေါ်ခဲ့တာပါ။အဲဒီဇာမပီတူဒီပေကတော့လာမယ့်နေရာကြီးပြောင်းရွှေ့မှာလာယိုသိန်းတဲ့သူစာချုပ်တရံကုံဆုံးမှာဖြစ်တာကြောင့်ဘာစီလိုနာကတော့နေရာကြီးပြောင်းရွှေ့မှာတဲ့အလိုပြောင်းရွှေ့ခြင်းနဲ့ခေါ်ယူဖို့အတွက်ထပ်မံကြိုးစားထားမှုတွေလည်းရှိနေခဲ့ပါတယ်။တိုးတော်လေလိုင်ယွန်တင်းရဲ့တာဝန်ရှိသူတွေကအသင်းကောင်းဆောင်လက်ပတ်ပေးပြီးတော့ကလပ်တင်းမှာခြေသွင်းပြသနေတဲ့တိုက်စစ်ကစားမှပြည်သူဒီဘေးကအသင်းမှာဆက်လက်ရှိနိုင်မယ်ဆိုတာယုံကြည်ကြောင်းဆိုသွားခဲ့တာလည်းဖြစ်ပါတယ်။နောက်ထပ်တစ်ခါဆက်လက်ကြည့်ရမယ်ဆိုလို့ရှင်တော့ဂါရဘေးရဲ့အေဂျင့်ဖြစ်သူဂျိုနသန်ဘာနက်ကတော့ရီယယ်၎င်းရဲ့ကစားမှပြည်သူဂါရဘေးကရီယယ်မက်ထရစ်အသင်းကိုဆက်လက်ချစ်မြတ်နိုးနေစေဖြစ်တယ်ဆိုပြီးတော့ဖွင့်ဆိုသွားပါတယ်။ဒါ့အပြင်အသက်30နှစ်ကိုကျော်လွန်လာပြီဖြစ်တဲ့တောင်မန်ကစားမှပြည်သူဟာကလပ်တင်းနဲ့လည်းဘာမှပြဿနာမရှိကြောင်းဆိုသွားခဲ့တာဖြစ်လို့အကယ်၍အငားစာချုပ်တတန်ပြေဝါလို့ရီယယ်မက်ထရစ်တင်ကိုပြန်လဲရောက်ရှိခဲ့တဲ့အခါမှာပုံမှန်ပွဲထွက်ခွင့်အနေနဲ့ပုံမှန်ခြေသွင်းနေကိုပြန်လဲပြသနိုင်ဖို့ရည်ရွယ်ထားတယ်လို့ဆိုသွားခဲ့ပါတယ်။ဒါပြင်ကစားမပြီးသူကကလပ်တင်ကိုပြန်လဲသွားရောက်ကစားခြင်းစဲဖြစ်ပြီးဤပြပြီးသူဇီတဲနဲ့တူထပ်မံလက်တွဲလူကြောင်ပြောဆိုသွားခဲ့တာလည်းဖြစ်ပါတယ်။အချင်းပြီးသူဂျွန်နသန်ဘာနန်ကတော့၎င်းရဲ့ကစားမဖြစ်သူဟာတော်ဒီယန်ဟော့စပါအသင်းမှာတနင်္လာအငားစာချုပ်နဲ့လာရောက်ကစားနေခဲ့ရတယ်ဆိုပြီးမဲ့ရီယယ်မက်ထရစ်အသင်းနဲ့တူအဆက်အသွယ်မပြတ်ကြောင်ဆိုသွားခဲ့တာဖြစ်တယ်လို့ရီယယ်ကိုပြန်လဲပြောင်းရွှေ့ပြီးတော့နီးပြပြီးသူဇီတဲနဲ့ပြန်လဲလက်တွဲနိုင်ဖို့ကိုလည်းရည်ရွယ်ထားတယ်လို့ဆိုသွားခဲ့တာလည်းဖြစ်ပါတယ်။ကာရဘီဟာပြီးခဲ့တဲ့ရာသီကမှရီယယ်မက်ထရစ်အသင်းမှာပုံမှန်ခြေစွမ်းတဲ့ပွဲထွက်ခွင့်ကိုလုံးဝမရရှိခဲ့တာကြောင့်တရားကြီးအငားစာချုပ်နဲ့တော်ဒီယန်ဟော့စပါအသင်းကိုအငားပြန်လဲပြောင်းရွှေ့လာခဲ့တဲ့အကြောင်းတရားလည်းဖြစ်ပါတယ်။လာရဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့လက်ရှိမှာလီဗာပူးတင်းကနေပြီးတော့ဆောင်းတန်တန်တို့အငှားနဲ့တွားရောက်ကစားနေတဲ့ဂျပန်တိုက်စစ်ကစားမလေးပြည်သူမီနာမီနိုကိုစီဗီလာတင်းကအပိသက်ခေါ်ယူဖို့အတွက်စိတ်ဝင်စားမှုတွေရှိနေတယ်လို့လက်ရှိမှာ Daily Mail ကဖော်ပြထားပါတယ်။ကစားမလေးပြည်သူဟာဆိုလို့ရှိရင်တော့ဆဲဘက်တင်းမှာပြသခဲ့တဲ့ခြေစွမ်းတွေကြောင့်ဤပြပြည်သူယာကင်ကလော့ရဲ့အထင်ကြီးမှုကိုရရှိကလီဗာပူးတင်းကခေါ်ယူခြင်းကိုခံခဲ့ရတာပါ။တိုးတော်လေလီဗာပူးတင်းမှာအရေးကြီးတဲ့တိုက်စစ်ကစားမ၃ရောက်တွေရှိနေခဲ့တာဖြစ်တယ်လို့ဒီကိုဂျူတာလည်းရောက်ရှိလာခဲ့တာကြောင့်ကစားမပြည်သူမီနာမီနိုတို့ကလုံးဝပွဲထွက်ခွင့်ကိုပျောက်ဆုံးနေခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်ပြီးခဲ့တဲ့ဇန်နဝါရီပြောင်းရွှေ့ကမှလီဗာပူးတင်းကနေပြီးတော့ဆောက်တန်တန်ကိုအငှားသွားရောက်ကစားနေခဲ့ရတာဖြစ်တယ်လို့အကယ်၍လီဗာပူးတင်းမှာပုံမှန်ပွဲထွက်ခွင့်မရရှိတော့ဘူးဆိုလို့ရှိရင်တော့ကစားမပြည်သူမီနာမီနိုကိုလက်ရှိမှာစီဗီလာတင်းကအပိသက်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူဖို့ကြံ့ရွယ်နေခဲ့တာလည်းဖြစ်ပါတယ်။ဒီဘာဝတင်ကိုပြောင်းရွှေ့မသွားခင်ကလေးကစီဗီလာတင်ဟာဒီကစားမဖြစ်သူတို့ချိတ်ဆက်မှုတွေရှိနေကြတာပြီလက်ရှိဒီဘာဝတင်မှာပုံမှန်ပွဲထွက်ခွင့်တွေမရရှိခဲ့တဲ့အကြောင်းရင်းကိုအတုံးချကမီနာမီနိုကိုအပိသက်ခေါ်ယူနိုင်မှုအတွက်ကြိုးပမ်းတော့မှလည်းဖြစ်ပါတယ်။နောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ရှင်တော့လီယူနိုက်တက်အသင်းရဲ့နီးပြကြီးဖြစ်သူမာဆယ်လိုပီရဲ့စာကိုတော့ကလပ်တင်တာဝန်ရှိသူတွေကစာချုပ်တန်တဲ့ထက်မှန်တူပြီးချုပ်ဆိုဖို့အတွက်ပြင်ဆင်မှုတွေရှိနေခဲ့ကြတယ်လို့ဆိုပါတယ်။ဒါပြင်နီးပြပြီးသူမာဆယ်လိုပီရဲ့စာကိုတိုင်ကလည်းနွေရာသီပြောင်းရွှေ့မှာကလပ်တင်နဲ့စာချုပ်တန်တဲ့ကုံဆုံးမှာဖြစ်တာကြောင့်လက်ရှိအခုရဲ့၎င်းအသင်းဖြစ်တဲ့လာလီယူနိုက်တက်အသင်းနဲ့ထပ်မံတူပြီးတော့စာချုပ်တန်တန်ချုပ်ဆိုနိုင်မှုအတွက်မျှော်လင့်ထားတယ်လို့လည်းဖော်ပြထားပါတယ်။နီးပါကြီးတပီသူမာဆယ်လိုပီရဲ့စာဟာလီယူနိုက်တက်အသင်းကို16နှစ်ကျော်ကြာဝေးကွာနေခဲ့တဲ့ပရီးမီးယားလိနဲ့ပြန်လည်တန်းတက်နိုင်အောင်လို့တကယ်ကိုအစွမ်းဆောင်ရည်ကောင်းတွေကိုပြသထားတဲ့နီးပါတယောက်ဖြစ်လို့မကြခင်မှာစာချုပ်တန်တန်ကုံဆုံးတော့မဲ့ဒီနီးပါကြီးကိုလည်းကလပ်တင်းတာဝန်ရှိသူတွေကတန်တန်တူဖို့အတွက်ရည်ရွယ်ထားခဲ့ကြတာပါ။ဒါကြောင့်တော့ဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့မန်ချက်စတာယူနိုက်တက်အသင်းနဲ့လီဗာပူးအသင်းတို့ကတော့ဝက်ဆန်တင်းရဲ့ defensive မြေပြင်သားဖြစ်တဲ့ Declan Rice ကိုခေါ်ယူဖို့အတွက်အပြင်းထန်ကြိုးပမ်းလာမှုတွေရှိနေတယ်လို့ Daily Mail ကဖော်ပြထားပါတယ်။အသက်22နှစ်ရွယ်သားရှိတဲ့လူငယ်ဝင်းလက်ကစားမလေးပြည်သူ Declan Rice ဟာဆိုလို့ရှိရင်တော့ပ
ပြီးခဲ့တဲ့နွေရာသီအပြောင်းအရွှေ့ဒီကာလပတ်လုံးချယ်ဆီသင်းရဲ့တရင်းနဲ့အများကြီးထွက်ခဲ့သူပါသို့တည်းချယ်ဆီသင်းရဲ့အကယ်ဒမီကနေထွက်ပေါ်လာခဲ့တဲ့ဒီကစားမလေးဖြစ်သူကိုနီးပြပြီးသူဖရန်လက်ဘက်ကိုချယ်ဆီကယာရုကထုတ်ပယ်ပြီးခဲ့တဲ့နောက်မှာချယ်ဆီသင်းဘက်ကလုံးဝကိုစိတ်ဝင်စားမှုမရှိခဲ့တော့တာပါဒါပြင်ကစားမကိုယ်တိုင်ကလည်း UEFA ချန်ပီယံလိဂ်ကိုရှင်မဲကစားချင်တာကြောင့်ဝက်ဆန်သင်းကနေထွက်သွားပြီးကလပ်အသင်းကြီးတစ်ခုခုကိုသွားရောက်ကစားနိုင်မှုတွေရည်ရွယ်ထားခဲ့တာပါအဲကြောင့်လက်ရှိမှာဆိုလို့ရှိရင်တော့လီဗာပူးနဲ့မန်ချက်စတာယူနိုက်တက်တင်လို့ပါဆိုလို့ရှိရင်တော့လိုအပ်နေတဲ့ကိုယ်လှယ်တွေကိုထပ်မံအားပေးဖို့ကြံရွယ်နေကြတာဖြစ်လို့မာတီကအသက်အရွယ်ရရှိလာခဲ့တာကြောင့်ဒက်ဖန်စစ်မီဒီယာတရားကိုမဖြစ်မနေခေါ်ယူဖို့ကြိုးပမ်းလာတဲ့ယူနိုက်တက်တင်ကလည်းခေါ်ယူဖို့အတွက်အင်မတန်ကိုအပြင်းထန်ကြိုးပမ်းလာနေကြတာပါ။အဲကြောင့်ကစားမလေးပြည်သူပါဆိုလို့ရှိရင်တော့မြန်မာပြည်ပြောင်းရွှေ့နေ့ရက်ဒီမှာထပ်မံအပြောင်းရွှေ့တရင်တွေကြားလာခဲ့ရတာဖြစ်လို့ကစားမကိုယ်တိုင်ကလည်းကလပ်အသင်းပြောင်းရွှေ့ကစားချင်နေကြတာကြောင့်အပြောင်းရွှေ့ကတော့အရန်ကိုစိတ်ဝင်စားပြီးတော့စောင့်ကြည့်ကြင်စရာကောင်းနေကြတာပါ။ဟုတ်ကဲ့ဒါတွေကတော့ဒီနေ့မှရရှိထားတဲ့နောက်ဆုံးရအပြောင်းရွှေ့တရင်တွေကိုတင်ဆက်ပေးကြတာပါ။အခုလိုမျိုးကြည့်ရှုအားပေးကြတဲ့ညီကိုတွေအကုန်လုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်။